1990ပတ်ချာလမှာလူတွေကရုပ်ရှင်ကြည့်နေတဲ့အခါမှာရုပ်ရှင်ယုံတွေကိုတွားပြီးတော့ကြည့်ကြတယ်။ဒါမှမဟုတ်ဗီဒီယိုတိတ်ကွေတွေကိုအိမ်မှာငှားပြီးတော့မှကြည့်ကြပါတယ်။အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဆိုလို့ရှိရင်လည်းမှတ်မိပါလိမ့်မယ်။တော်တော်ငငယ်တုန်းကဆိုလို့ရှိရင်ဗီဒီယိုကြည့်နေတယ်ဆိုလို့ရှိရင်ဗီဒီယိုတိတ်ကွေအငှားဆိုင်လေးစီကိုတွားပြီးတော့မှဗီဒီယိုတိတ်ကွေတွေငှားတယ်။ပြီးရင်အိမ်မှာကြည့်တယ်ကြည့်ပြီးသွားလို့ရှိရင်အဲ့ဒီငှားထားတဲ့ခွေကိုကျွန်တော်တို့ဆိုင်ကိုပြန်ပြီးတော့ပို့ရပါတယ်။အဲ့လိုပဲ1998ခုနှစ်မှာ Reed Hastings ဆိုတဲ့လူတစ်ယောက်ဟာလေ Blockbuster အခွေငှားဆိုင်ကနေပြီးတော့ Apollo 13လို့ခေါ်တဲ့ Video Tape ခွေကိုငှားပြီးတော့အိမ်မှာကြည့်ပါတယ်။ဒါပေမဲ့သူကမေ့ပြီးတော့မှအဲ့ဒီခွေကိုဆိုင်ကိုပြန်မပို့ဖြစ်ပါဘူး။6ပတ်ကြာတဲ့အခါမှာတော့သူကဆိုင်ကိုတွက်ပို့တဲ့အခါမှာဆိုင်ကသူ့ကိုဒေါ်လာ40တောင်မှဒဏ်ငွေတက်လိုက်ပါတယ်။သူရမ်းစိတ်ပြတ်သွားပါတယ်။နောက်နေ့တော့သူအားကစားခန်းမကိုတွားတဲ့အခါမှာအားကစားခန်းမရဲ့ဈေးနှုန်းကအရန်ကိုမိုက်ပါတယ်။တလာလုံးကြိုက်တဲ့ပစ္စည်းကရိယာတွေနဲ့ကြိုက်တယ်လို့ဆိုဒါစင်ကြီးပဲပေးစရာလိုမယ်ဆော့တဲ့ပစ္စည်းကရိယာတစ်ခုတိုင်းအပေါ်မှာငွေကြေးကောက်ခံတာမဟုတ်ဘဲနဲ့လားစင်ကြီးပဲကောက်ခံတာပါဒီတော့သူတစ်ခုစဉ်းစားမိတယ်အဲ့ဒါကဘာလဲဆိုတော့ဗီဒီယိုတိတ်ကွေတွေရုပ်ရှင်တွေအများကြီးကိုကြိုက်တဲ့လောက်ကြီးလားစင်ကြီးပဲပေးအဲ့လိုလုပ်ရင်ကောင်းမလားဆိုပြီးတော့စဉ်းစားမိတယ်ဒါပေမဲ့ဗီဒီယိုတိတ်ကွေတွေကတော့တနေရာနဲ့တနေရာပို့တဲ့အခါမှာဖြည့်ဆည်းနိုင်တယ်ဒီတော့သူကဘာလုပ်တယ်လဲဆိုတော့ VCD ကွေတွေDVD အခွေတွေကိုစာအိတ်ထဲမှာထည့်ပါတယ်ထည့်ပြီးတော့မှစာတိုက်ကနေတစ်ဆင့်သူ့စီကိုသူပြန်ပို့လိုက်ပါတယ်24နာရီကြာတဲ့အခါမှာတော့စာတိုက်ကနေပြီးတော့သူ့စီကို VCD DVD အခွေတွေရောက်လာပါတယ်အားလုံးဟာအနေထားကောင်းပါတယ်ဒီတော့သူ့ရဲ့တငယ်ချင်း Mark Randolph နဲ့ပေါင်းပြီးတော့မှ online business တစ်ခုလုပ်မယ်ဆိုပြီးတော့စဉ်းစားလိုက်ကြပါတယ်ဒီတော့သူတို့ဟာ netflix.com ကိုထူထောင်လိုက်ကြပါတယ်ထူထောင်ပြီးတော့မှဗီဒီယိုကြည့်ကျင်တဲ့သူတွေရုပ်ရှင်ကြည့်ကျင်တဲ့သူတွေဒီသူတို့ရဲ့ website ပေါ်မှာလာပြီးတော့ရှာလို့ရမယ်သူတို့ကြည့်ကျင်တဲ့ဗီဒီယိုတွေရုပ်ရှင်တွေကိုရွေးမယ်တခွေချင်းစီပေးစရာမလိုဘဲနဲ့လာစင်ကြီးပြီးရင်ရတဲ့ business ကိုသူတို့ထူထောင်လိုက်ကြပါတယ်လူတွေအနေနဲ့လည်းအရန်တံပါတယ်သူတို့ကြည့်ကျင်တဲ့ဗီဒီယိုတွေရုပ်ရှင်တွေကိုအများကြီးကြည့်ခွင့်ရမယ်ဒါပေမဲ့လာစင်ကြီးပဲပေးရမယ်ဆိုတော့သူတို့မှာ members တွေအများကြီးရလာပါတယ်2009နှစ်မှာဆိုလို့ရှိရင်သူတို့ website ကနေပြီးတော့မှမှာယူတဲ့လူပေါင်း3သိန်းလောက်ထောင်ရှိပါတယ်။ဒါပေမဲ့ကန်ဆိုးစွာနဲ့ပဲသူတို့ကြာရှုံးခဲ့ပါတယ်။သူတို့မှာအမြတ်ငွေမရှိဘူး၊ပျက်စီးဆုံးရှုံးမှုတွေများတယ်။ဒီတော့အမေရိကမှာရန်နာမည်ကြီးတဲ့ဗီဒီယိုခွေငါးဆိုင်တွေဖွင့်ထားတဲ့ Blockbuster ကိုတွားပြီးတော့မှသူတို့ပူပေါင်းမှုပြောကြပါတယ်။အဲ့ဒီချိန်တုန်းကဆိုလို့ရှိရင် Netflix ကိုဝယ်နိုင်ဖို့ဆိုလို့ရှိရင်ဒေါ်လာ50,000နဲ့ဝယ်လို့ရပါတယ်။ဒါပေမဲ့ Blockbuster ရဲ့ CEO ကသူတို့ကိုဟားတိုက်လိုက်ပါတယ်။တဟာလုံးဝအဆင်မပြေတဲ့အရာဖြစ်တယ်မပူပေါင်းနိုင်ပြီဆိုပြီးတော့သူတို့ကိုဟားတိုက်လုပ်လိုက်ပါတယ်2009ခုရောက်တဲ့အခါမှာတော့အင်တာနက်တွေအရန်ခက်ဆလာတဲ့အခါမှာသူတို့ထူးခြားအောင်ဖန်တီးကြပါတယ်အင်တာနက်ရှိတဲ့လူတိုင်းတွေသူတို့ရဲ့ရုပ်ရှင်တွေကိုကြည့်လို့ရတယ်ပြောရမယ်ဆိုလို့ရှိရင်အင်တာနက်ကပဲသူတို့ကိုပြောင်းလဲပေးလိုက်တယ်ဆိုပြီးတော့ပြောလို့ရပါတယ်အင်တာနက်ရှိတဲ့သူတွေဒီကိုယ့်အိမ်မှာကြိုက်တဲ့ရုပ်ရှင်တွေကို Netflix တွေကနေပြီးတော့ကြည့်လို့ရတယ်လာစင်ကြီးပဲပေးကြလို့ရသူရဲ့ business idea business model ဟာအရန်ကောင်းတဲ့အတွက်တကဘာလုံးအတိုင်းတာနဲ့လူတန်းပေါင်းများစွာဟာသူတို့စီကနေပြီးတော့မှလာစင်ကြီးတွေပြီးပြီးတော့ရုပ်ရှင်တွေကြီးကြပါတယ်အဲ့ဒီအချိန်မှာပဲအမေရိကမှာ blockbuster သည် Netflix ကိုလုံးဝမရှင်နိုင်တော့ပါဘူးပြောရမယ်ဆိုလို့ရှင် blockbuster သည်ဗီဒီယိုခွေငှားဆိုင်တွေအများကြီးပိုင်ထားတဲ့ company တစ်ခုပါပဲ blockbuster သည် 2010 မှာဒီဝါလီခံလိုက်ရဖို့ရှင်းဝင်သွားပါတယ်ပါရောင်လဲဆိုတော့သူတို့ဟာနီးပညာတွေရဲ့နောက်ကိုမလိုက်နိုင်ခဲ့ဘူး။ Netflix ကတော့နီးပညာတွေရဲ့နောက်ကိုလိုက်နိုင်ခဲ့ပြီးတော့မှကမ္ဘာပေါ်မှာအခုဆိုလို့ရှိရင်အအောင်မြင်ဆုံးနဲ့နာမည်အကြီးဆုံး streaming service တစ်ခုဖြစ်လာခဲ့ပါတော့။ဒီချိန်မှာတော့ Blockbuster ကို Netflix ကဟာတာတောင်ပြန်လုပ်လို့ရပါပြီ။ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့ကျွန်တော်လူငယ်နဲ့ကျွန်တော်ရဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကိုကအင်အားနည်းတယ်ဆိုပြီးတော့မှစိတ်မြင်ပါတယ်ခုနကအကြောင်းအရာတွေမှာဆိုလို့ရှိရင် Blockbuster သည်အရန်အင်အားကြီးတဲ့ Netflix နဲ့ရှင်မယ်ဆိုလို့ရှိရင်အရန်ကိုအင်အားကြီးတဲ့ company ကြီးတစ်ခုဖြစ်ခဲ့ပါတယ်ဒါပေမဲ့နောက်ပိုင်းမှာတော့ Netflix ကသူတို့ကိုကျော်ဖြတ်နိုင်ခဲ့ပါတယ်ဘာနဲ့ကျော်ဖြတ်ခဲ့တာလဲဆိုတော့ technology တွေ IT တွေနဲ့ကျော်ဖြတ်ခဲ့တာဖြစ်ပါတယ်ဒီတော့ကျွန်တော်တို့စီးပွားရေးတစ်ခုလုပ်မယ်ဆိုလို့ရှိရင်နည်းပညာတွေ IT တွေကိုမမိဘူးလို့လုပ်ပါတယ်ဒီကြောင်းအရကနေပြီးတော့ကျွန်တော်ရဲ့လူငယ်နဲ့မိတ်ဆွေဟာကျိုးရဆုံးတရားရတဲ့ဆိုလို့ရှိရင်တော့ထုံစံတိုင်းပဲ comment မှာ yes လို့ရေးပြပါဦးဒီဗီဒီယိုကိုစုံထီအောင်ကြည့်ပြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညာလင်းအောင်ပါ